ตัวตัดแล้วพี่บ่เนาะตัวตาสุก่แม่เลยตัวอ่ะเลยก่จินน่ะบ่เนาะอะแล้วมาตัวตาลายตากะแม่เลยไอ้นี่สุชิเมรู้บูดิแคนนี่โหบ่ารู้ဆိုလို့ရှင်လို့ป่วยหยอดตันหยอดตันมาตะเก้กูอ้าไปจ้ะเลยเฮ้ยๆๆๆสุชิตตอตอเลยหมอมารู้เฉยเนาะอ่ะทะชินต่ายนี่น่ะอะคู่คเนี่ยตลอดอยู่จ้างเลยป่ะอมีเปลี่ยนไล่ยามเลยสนเนาะกูก็พวายไป Oh, make let you go, booty candy low, tender to my chipping. Oh, then lonely go, booty candy low, a chisel mum young bushing. Shrewing, we rip in, sing it since I did money so down a chin, I'm a buying, dealum yo, my young bushing. เออเดี๋ยวสมัยเดิมมาเลยฮะเออมะม่านี่ไม่ก้าวผิดโหลโอ้2055เนี่ยป่ะเนาะไอ้หน้าซี้หน้าเป็ดเออมันแกอ่ะอปูม้าว่ะป่ะไอ้นี่มารีคอร์ดิ้งลงเลย2ครั้งตันอีเดียมล่ะแล้วไปอเปลี่ยนตัวแล้วเลยจ้ํามาอีอย่าลิงโหตะฉิ่งลงอะหลุ2ครั้งอ่ะเป็ดเด้ญาဆိုလို့ရှင်อะตက်ကိုဗဇက်ကနေရှူရတယ်กัวနောက်ပြီးလို့ရှင်လူရှေ့ရောက်လို့ရှင်ปูလာလဲหน้าနေฉีအဲ့လောက်ထိอปูม้าว่ะอันเนี่ย 2019ခုမှာမှာရောဂါလည်းရှာမတွေ့ဘူးကွာငါးနှစ်လောက်ကြီးတကယ်တော့အပူများသွားနေတာအမှ2019ခုမှာမှာစပြီးတော့ဆရာကြီးဥယျာဉ်နဲ့ဆေးကုလိုက်တာအခုမှပြန်တက်သွားပါတာတချင်းလည်းပြန်ဆိုမယ်လဲဆိုတော့ကိုဗစ်တွေဖြစ်သွားတော့လေပွဲကိုပွဲတွေပိတ်ချလိုက်တာအဲ့ဒါနဲ့ပဲ2019ကိုတကြံကိုပြန်ဆိုဖို့လေလှုပ်ထားပြီးပြတာပွဲတွေပြတ်သွားတာဟုတ်ဒီမှာတော့တကယ်ပြောရရင်လေအဲ့လိုပွဲတွေသွားရတာရယ်ပြိတ္တတ
ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့ကျွန်တော်တို့ကဒီအဲ့ဒီကိုဗစ်ကိုတင်လိုက်တာပေါ့နော်ဒါပေမဲ့လည်းဟိုတကက်ဘာလုံးဖြစ်တာဆိုလေစိတ်တွေလည်းမကောင်းဘူးအဲ့တော့ဆိုလို့ရှင်ဒါဦးလက်ရေးပေးတဲ့တခြင်းလေးတောင်မှအဲ့တင်လိုက်တယ်အဲ့ဒီအကောင့်တော့ခဏပိတ်ထားလို့လေအဲ့ဒီမှာကိုဗစ်နဲ့ပတ်သက်တဲ့တခြင်းလေးတောင်မှမဆိုးပြီးတင်ထားသေးတယ်ဟုတ် အဲ2019မှာပြန်ဆိုမလို့ပေါ့နော်အဲ့ဒီတကြံဟိုပွဲတွေဆိုမယ်ဆိုပြီးတော့လောက်ပြီးသွားပြီဒါပေမဲ့အဲ့တော့ပွဲကလုံးဝလောက်ခွင့်မရလိုက်ဘူးလေအဲ့ဒါနဲ့ပဲနားလိုက်တာခုနှစ်နှစ်လောက်တောင်ကြာသွားပြီဟုတ်အဲ့ယောဂညီမလေးလုံးဝပြတ်သွားပြီဘာလို့လဲဆိုတော့မမအစားအတော့ကလုံးဝရှောင်လိုက်တာလေအစားအတော့ရှောင်ရတဲ့အမမကဘာလို့လဲဆိုတော့စီကြော်တွေနဲ့ဆက်တာပဲတောက်လျှောက်စားတာအဲ့ဒီမှာလ
yoga ဖြစ်သွားဒါပေမဲ့ဆရာကြီးဥယျာဉ်အောင်နဲ့တွေ့လိုက်တဲ့အခါကျမှတော့ကြည့်လိုက်တော့မှတော်တော်အခြေအနေမကောင်းဘူးเนาะအဲအဲ့ဒါနဲ့တော်တော်ဓာတ်ပြန်ညှိယူပြီးတော့တော်တော်ကုယူရတယ်ယောဂလေးတက်တာသွားမှဒီသားလေးကိုလည်းမမမွေးလိုက်တာပါเนาะဟုတ်တယ်ဘာလို့လဲဆိုတော့မမတို့အချိန်တော့အချင်း style လေးနဲ့အခုခေတ်ကတော်တော်ကြီးပြောင်းလဲသွားဒါပေမဲ့ခုနောက်ပိုင်းမှာလည်းညီမလေး cherry သင်းတို့ဘာလို့ဆိုလဲအဲ့လိုမမတို့ခေတ်တော်လို့ဟိုဘယ်လိုပြောရမလဲเนาะတန်စိန်လေးတွေပြန်ဖြစ်လာတယ်လို့ထင်ရတယ်တိလားအဲ့လိုလေးတွေကြိုက်ကြတာပုံများတယ်เนาะအဲ့တော့အမိပြန်လိုက်ရမယ်ဆိုတော့ကိုကဘွားကြီးဖြစ်ငငယ်တော့ကတော့ကိုကတွက်လက်ပြီးတော့ပါเนาะချို့ကတော့ထင်တာပေါ့အဲ့အဲ့တော့ကအဲ့လိုမျိုးတချင်းဆိုလို့ရှင်အေးအေးလေးဆိုကြရများကိုတယောက်တည်းကကာနကိုကလည်းမှန်တယ်ကခက်လေးပေါ့နော်ဟိုတီဗီရိုက်လိုက်လို့ရှင်သာလူကြီးရုပ်လို့ဖြစ်သွားကွာမှန်နေမိတွေထိုးလိုက်တယ်အဲဘယ်လဲမိတ်ကပ်တွေလည်းပြင်လိုက်တယ်ဆိုတာတီဗီထဲမှာလာအဲ့လိုလူကြီးရုပ်ကြီးဖြစ်သွားကွာတကယ်တမ်းကျတော့အပြင်မှာခလေးလေးပဲရှိသေးတာအဲ့တော့ဆိုလေအဲ့တော့ခလေးဆိုကိုကကာကျင်တာပေါ့နော်တချို့ကကျတော့အဲမတိတဲ့အခါကျတော့အဲတမျိုးထင်မှာပေါ့ဘာလို့လဲဆိုကိုတယောက်တည်းကအဲ့ဒီခက်မှာနည်းနည်းကတယ်လို့ဖြစ်နေရပါတော့ဒါမဲ့အခုနောက်ပိုင်းတတိယလို့ဟိုပရိသတ်တွေကပြန်ကြည့်တဲ့အခါမှာဩအဲ့ဒီတော့ကဩဒီလိုလေးပရိသတ်ကိုတကယ်ကိုအကကောအဆူကောအဲအားကျုံမတနဲ့ဖြောပြခဲ့ပါလားဆိုပြီးတော့ပြန်ခံစားရတယ်တဲ့လာလာပြီးပြောချတယ်အဲ့လိုမျိုးညီမလေး Twitter ဆိုလို့ရှိရင်တို့ကကတယ်ကတာကြိုက်တယ်ပေါ့နော်အဲ့လိုမျိုးတချင်းလေးဆိုလို့ရှိရင်လည်းအမှန်တကယ်ကမမတကူတော့ album တွေထွက်ထားသေးတယ်ဒါပေမဲ့အဲ့ဒါကဟိုဘာလဲကိုပိုင်တန်စင်တချင်းလေးဆိုတော့နည်းနည်းအေးွားတာအဲ့ဒါကြောင့်မလို့တိတ်ပြီးတော့မရောက်တယ်လို့ဒါပေမဲ့ YouTube မှာတော့မှ YouTube channel ရှိတယ်တင်ထားပေးတယ်အဲ့ဒီဇွတ်ချင်မဲတို့ဘူးဒီခဲနေတို့ဘာလို့ဆိုလို့ရှိရင်အဲ့လိုပွဲရောက်တိုင်းရောက်တိုင်းမှာအဲပြင်းမနာတို့ဘာလို့နှစ်ကြိတ်ရှိဆိုဆိုကားကြီးတွေနဲ့ကွာသူအိမ်ရှိအထိအိမ်တိုင်းရာရောက် live ဆိုရမလားဒီအိမ်ရောက်လဲဒီတချင်းဟိုအိမ်ရောက်လဲဒီတချင်းတညလုံးတညလုံးမှာအဲ့ဒီတချင်းကိုအဲတကယ်ကိုအားပေးကြရလေဒါပေမဲ့တနေရနဲ့တနေရနဲ့တော့ဟိုပရိသတ်ကမတူပေါ့သူတို့အိမ်ရှိလေးနေသူတို့ပေါ့နော်ဒါပေမဲ့တောက်လျှောက်ကြီးလိုက်လာတဲ့ပရိသတ်လည်းရှိတယ်မနဲ့
มันแน่ช่องนายเราทีเนี่ยในตรงนายเนี่ยเราต้องนี่มันแน่ช่องนายเราทีไล่ไปแล้วอาไปได้ปริตัติเลยเสียด้วยตาสุก้าเหมือนไหมตัวเป้จีเลยโซลูชันตัวเราเลยก้าจีน่ะบ่เนาะเออมาด้วยตาไล่ตาก้าเหมือนไหมเออเราเนี่ยอาก้าลีเนี่ยพัฒนาเกียร์เราบ่เหรอมามามาเสียเลยสิเนี่ยโซลูชันเลยตัวเชนลีเนี่ยเราเปลี่ยนไปเนาะลงไหมลงเชนเลยก็ว่าเลยวาสนาบ้านมาเลยที่อภิมหาที่ที่ตัวเชนสุราตาก็ว่าน่าเลยได้สิ่งแต่แกน่ะยินเนี่ยมาวาสนาแค่ส
ဲ့အတွက်ကြောင့်မလို့ဟိုတတိယပြီးတော့အမြဲတမ်းချစ်နေပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်တူချင်းစီတိုင်းအောင်เนาะနောက်ထပ်တစ်ချက်အစ်စ်တွေအစ်စ်တွေလည်းအခွင့်ရရသလိုလှုပ်သွားချင်ပါတယ်လှုပ်သွားပါမယ်ဟုတ်နေစာရှိရှိမရှိရှိပါကွယ်ငါကချစ်မှာပဲလူတိုင်းငါမြင်ရင်ကင်းစိုက်ပါကွယ်တကယ်ဆိုချစ်မှာပဲ Hey Hey ယောက်ျားလေးတယောက်လူပါပဲ Hey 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 ဇွတ်ချစ်တတငါပဲပါခိုင်ခိုင်မှာကွယ်ချစ်တဲ့သူရဲ့အကုန်လုပ်ပေးမှာပဲအသက်ပေးမလားဆိုရချစ်တဲ့သူရဲ့ယူလိုက်ပေးမှာပဲ Hey Hey ယောက်ျားလေးတယောက်လူပါပဲ HeyHey, hey, zut chit da da nga be. Eh, just a man, eh?